အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ TV YouTube Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ခြေပရိသတ်ကြီးများအတွက်မြန်မာသူတိုင်းအားကြလားအောင်ကျွန်냐ရိတ်ကွင်းပေါ်မှာခင်မွန်းတဲ့ရဲ့ခရုဆိုင်ကျင်းနာခံနေရတဲ့ပိုးကြပြုခင်ရဲ့အကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်မြန်မာ TV ပရိသတ်ကြီးရဲ့မင်းသမီးချော်လေးပိုးကြပြုခင်ကတော့ဇလန်တွေတွေကနေတစင်နာမည်ကြီးလာခဲ့သူတယောက်ပဲဖြစ်ပါတယ်ပိုးကြပြုခင်ဟာဇလန်တွေမင်းသမီးဖြစ်တာကြောင့်ရုပ်ရှင်စကားကြီးတွေရိုက်ကူးခြင်းမရှိပေမဲ့ပရိသတ်တွေရဲ့အပင်မှုကိုရရှိခဲ့တာပဲဖြစ်ပါတယ်ဒါအပြင်ပိုးကြပြုခင်ကပြီးခဲ့တဲ့အေဘီလာအတွင်းမှာလက်ထပ်ခဲ့ပြီးဖြစ်တာကြောင့်ဇလန်ရိုက်ကူးမှုတွေညှိနှိုင်းသွားတာပေါ့ခင်ဗျာမန္တလေးမြို့မှာခင်မွန်းတဲ့နဲ့အတူတူစင်ရွှေရနာဆိုင်ဖွင့်လှစ်ဖို့ပြင်ဆင်နေတဲ့ပိုးကြပြုခင်ဟာသူ့မရဲ့စင်ဆိုင်အတွက်ကိုကြောင်ညာတပ်ပုံတွေရိုက်ကူးနေတာပဲဖြစ်ပါတယ်။ပိုးကြပြုခင်ရဲ့ခင်မွန်းကလည်းအလုပ်တွေကြိုးစားလုပ်ကင်နေတဲ့ချစ်စနီးကိုကြောင်ညာရိုက်ကွင်းပေါ်မှာအသေးစိတ်ခရုဆိုင်ကျင်းနာနေတာကိုအခုလိုမျိုးပဲတွေ့ရပါတယ်။ပိုးကြပြုခင်ရဲ့ခင်မွန်းကတော့လူပြူလူလွတ်တယောက်မဟုတ်ပေမဲ့ပိုးကြပြုခင်အပေါ်အများကြီးချစ်ပေပြီးခရုဆိုင်ပေးနေတာပေါ့ခင်ဗျာ။ပရိသတ်ကြီးလည်းပိုးကြပြုခင်တို့ဇနီးမောင်နှံရဲ့ပုံရိပ်လေးတွေကိုကြည့်ပြီးတင်းနှူးမှုတွေကူးဆက်သွားမယ်လို့ထင်ပါတယ်ခင်ဗျာ။